ပြည်သူ့ကာကွယ်ရေးတမတော်မန္တလေးနဲ့ TNRA ဦးဆောင်တဲ့ပူပေါင်းမဟာမိတ်တပ်တွေကနောင်ချုံမြို့ကိုဇွန်လဒုတိယအပတ်ထင်းမှာအပိတက်တိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ပြည်သူ့ကာကွယ်ရေးတမတော်မန္တလေးနဲ့ TNRA ဦးဆောင်တဲ့ပူပေါင်းမဟာမိတ်တပ်တွေဟာနောင်ချုံမြို့နယ်ထဲကစစ်ကောင်စီရဲ့နောက်ဆုံးလက်ကျန်စခန်းဖြစ်တဲ့အာမတ636တပ်စခန်းကိုဇွန်လ17ရက်နေ့ကအပိတက်သိမ်းပိုက်နိုင်ခဲ့ပြီးနောက်နောင်ချုံမြို့ဟာစစ်ကောင်စီကင်းစင်တဲ့မြို့တစ်မြို့ဖြစ်လာခဲ့တယ်လို့ဆိုပါတယ်။နောင်ချုံမြို့ဟာ2029စစ်စင်ရေးဒုတိယပိုင်းကနေတော်လန်ရေးပူပေါင်းတပ်တွေကပထမဆုံးသိမ်းပိုက်ရရှိခဲ့တဲ့မြို့ဖြစ်ပါတယ်။နောင်ချုံမြို့တိုင်းတိုက်ပွဲအတွင်းစစ်ကောင်စီတပ်စခန်းတွေကနေအတွဲလိုက်ပစ်တုံးလက်နက်တွေအပါအဝင်လက်နက်ခဲယမ်းအများအပြားကိုတိုင်စီရမိခဲ့ပြီးတုံးပန်းတွေကိုလည်းဖမ်းဆီးရမိခဲ့တယ်လို့ပူပေါင်းတပ်တွေကပြောပါတယ်။တချိန်တည်းမှာပဲမန္တလေး PDF နဲ့ပူပေါင်းတပ်တွေကမန္တလေးတိုင်းမတရားနဲ့စင်ကူနယ်ရီထဲကစစ်ကောင်စီစခန်းပေါင်း30ကျော်ကိုတိုက်ခိုက်သိမ်းပိုက်ထားနိုင်ခဲ့ပါတယ်။